တော့ရှိပြီကွယ်ရွှေအိမ်စားဝေမင်းသမီးရဲ့ရင်နာစရာအဖြစ်ဆိုးလေးနောက်မှာကွယ်ရာယူပြီးပြန်ပေးလိုက်ရတာရဲ့မရတိုင်းလို့ကိုယူဆပါမယ်ဟိုတစ်ချိန်ချီယူလေတဲ့မှာရင်မှန်ချက်တို့ရှိပါရဲ့ဒီလိုရင်းလေးနဲ့ပြောက်ွယ်ကြော်စရာပုံကွယ်ပြောက်ခဲ့ရပါရဲ့လျက်တစ်ပြည့်အတွင်းမှာအ